ပွဲတော်ချိန်ခါရရောက်တိုင်းမှာရှီမောပျော်ရွှင်တဲ့အနေနဲ့စီကားပြင်းနေကြပါဒီနေ့မှာတော့ကြည်ရသူတွေနဲ့ဘေးကင်းပျော်ရွှင်စွာဆက်လက်ဆင်နွှဲလိုက်ပါ My Telenor app ma Awwbar nyan gain le ko sot bi data voice minute ne sms lesson ni ne chat chin kan thu lite ba